ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့မြန်မာတန်ဆင်ကနဝင်တချင်းကြီးတပုတ်ကိုအာရပါရလိုက်ဆူနေတဲ့ရှင်ဦးရီလွင်မိုးရဲ့တာလီလာယံမြင့်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လာယံလေးကတော့ပရိသတ်တွေချစ်ခင်နေရတဲ့တရုတ်ဆောင်လွင်မိုးရဲ့မြေဦးလေးပဲဖြစ်ပါတယ်တရုတ်ဆောင်ရှင်ဦးရီလွင်မိုးရဲ့တာလီဖြစ်ပြီးဝေဖွားစဉ်ကလေးကအခုချိန်
နေထိုင်နေတာပဲဖြစ်ပါတယ်။လိုင်ယမ်လေးကိုချစ်ကြတဲ့ပရိသတ်တွေများလွန်လာတာကြောင့် Facebook မှာ group လေးလောက်ကပုံလေးတွေနဲ့ဗီဒီယိုလေးတွေတင်ပေးလေးရှိတာလည်းတွေ့ရပါတယ်။ဒါလေးလိုင်ယမ်ရဲ့ဗီဒီယိုဖိုင်လေးတွေကိုလည်းအားပေးချစ်ခင်သူအပြည့်ရှိတာတွေ့ရပါတယ်။ဖိုးဖိုးပွားပွားတို့ရဲ့အသေးကြော်ဖြစ်တာကြောင့်အားလုံးကချစ်မွားဖြစ်နေရတာပါ။အခုချိန်မှာတော့လိုင်ယမ်လေးဟာအရွယ်ရောက်လာခြင်းဖြစ်တာကြောင့်စော်ကစားတက်နေပြီပဲဖြစ်ပါတယ်အခုတခါမှဆိုရင်လေလိုင်ယမ်လေးကမြမတန်းတချင်းလေးတစ်ပုဒ်ကိုချစ်စပယ်ကောင်းစွာနောက်ကလိုက်ဆူနေတာကိုဗီဒီယိုလေးရိုက်ကလူမှုကွန်ရက်စာမျက်နှာမှာဖော်ပြလာခဲ့တာပဲဖြစ်ပါတယ်ရှင်ဦးရီလွင်မိုးရဲ့သားလေးလိုင်ယမ်ရဲ့ဗီဒီယိုဖိုင်လေးကိုအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်ရှင်Yeah.